ကဲဒီမှာနော်စိုက်ပဲ့နော်စိုက်ပဲ့ဆင်လိုက်ပြီနော်ဒီကတော့ဒီရွှဲရှိရနော်ဒီရွှဲရှိရနော်ဒီရွှဲရှိရစိုက်ပဲ့နော်သူအတန်တိတ်တက်လို့ရနော်နှစ်ချောင်းစလုံးတန်တိတ်တက်လို့ရသူပြောင်းရတော့ဆက်လေးလက်မပဲနော်ပြောင်းဆက်လေးလက်မရှိရနော်စိုက်ပဲ့တူပေါ်လေးပဲတူပေါ်လေးမှာတူပေါ်လေးမှာတူလေးပဲနော်သူရဲ့အရှိညဟုတ်ကဲ့သူရဲ့အရှိတန်ပြကြည့်မယ်နော်ဒီထိတ်ဒီပြောင်းထည့်ရနေနော်ပြောင်းထည့်ရနေဒီတင်းဆိုရင်မကြည့်မှာ70စင်နော်မှာ70စင်မစနရှိလမှာဘောနော်စနရှိလမှာနော်သူရဲ့ပြောင်းဟာသူရဲ့ပြောင်းအရှိရတော့ပြောင်းနဲ့ချောင်းသလုံးရမယ်နော်ပြောင်းနဲ့ချောင်းတော့သလုံးရမယ်ပြောင်းနဲ့ချောင်းသလုံးရမယ်ပြောင်းတော့ဆက်လေးလက်မရှိရနော်ပြောင်းဆက်လေးလက်မရှိရပြောင်းဆက်လေးပဲနော်ဒီလိုပြောင်းရှိလို့ချင်းတော့နည်းနည်းပတ်စံပြန်လိုက်အောင်နော်ပတ်စံပြန်လိုက်ရမယ်မာလို့ရနော်ပြောင်းရှိမှတန်တိတ်ပါတားလိုက်ရနော်တမတန်တိတ်တက်ကြည့်တန်တိတ်ကုန်တားလိုက်ရနော်စိုက်ပဲ့ကြတဲ့သူကတရားပြရနဲ့လွယ်တူလေးဆိုတော့တူလေးဆိုတော့တန်တိတ်နော်တန်တိတ်နော်တင်ကတော့ဒီမရှိရနော်ဒီမရှိတယ်နော်ဒီတစ်ခုတော့ရှိသေးတယ်ဒါမဲ့သူပါလာတော့ဒီတိုင်းပါလာတယ်နော်ဒီတိုင်းပါလာတယ်မှာလူချင်းစက်တလာကနော်ဈေးတော့တိတ်မကြည့်ဘူးနော်ဈေးတိတ်မကြည့်ဘူးပါလေးပဲဈေးပါလေးပဲနော်ရတော့တိတ်မကြည့်ဘူးပြောင်းနဲ့ချောင်းလုံးရမယ်နော်ပြောင်းနဲ့ချောင်းလုံးရမယ်ပြောင်းနဲ့ချောင်းလုံးကစလီလက်မတွေယူရနော်ပြောင်းနဲ့ချောင်းလုံးကစလီလက်မတွေယူရနော်ပြောင်းနဲ့ချောင်းလုံးကစလီလက်မနော်အဲ့ဒီအထွက်1800နော်အဲ့ဒီအထွက်1800ဦးတဲ့သူယူပဲနော်โอเคရပြီလာပါနော်တူလေးပေါ်လေးပဲအရှိလဲတိုင်းပြီနော်ရှယ်တိုင်းပြီနှုတ်အတန်တိတ်ကလေးအတန်တမယ်ဆိုတော့ဒီအတန်တိတ်ရအရှိဘလောက်ရှိလဲတန်တိတ်တက်ဒီလိုတန်တိတ်ဒီလောက်တန်တိတ်ဒီအတန်တိတ်ရ9လက်မနော်6လက်မအတန်တိတ်ရ6လက်မရှိ6လက်မနော်ကောင်6လက်မအတန်တိတ်ရနေဒီထိတ်တိုင်းမယ်ဆိုရင်33နော်33လက်မရှိရနော်โอเค33နော်ကြည့်နော်ဒီပါโอ้ยဒါလုံကျွေးခလုတ်တွေအကုန်လုံးအဆင်ပြေနော်လုံကျွေးခလုတ်တွေအကုန်လုံးမှားတယ်โอเคဘယ်လဲယူမလဲကြက်တယ်လဲပြောနော်ကြက်တယ်လဲပြောပါဝရှင်နဲ့လက်ပြောနော်ကောင်းဒါအင်ဒိုမိတ်ပုံစံအင်ဒိုမိတ်ရဲ့ကောင်းအန်ဖိုနော်အန်ဖိုအင်ဒိုမိတ်ဒီကောင်ကတော့လီဘာကြီးနဲ့ပြန်တတ်မယ်ဆိုရင်ပိုးရကြည့်လာနော်လီဘာကြီးနဲ့ဆင်းမယ်ဆိုရင်ပိုးလာကြည့်လို့လာနော်ဒီကောင်ကွက်တိဖြစ်အောင်လီဘာကြီးနဲ့ဆင်းမယ်ဆိုရင်မိုက်တယ်ခွက်လီဘာဒီနဲ့ဆိုတော့သူစီးနဲ့လည်းတောင်းတယ်ဆိုတော့ဒီကလို့ယူသွားရင်လီဘာကြီးနဲ့ဆင်းရှေ့ပဲလီဘာကြီးနဲ့ဒီကောင်နဲ့တူပဲကွက်တိလာပဲဆိုတော့ရှေ့ပဲလို့ချင်းပြောဈေးရတော့ပပလေး